ကျွန်တော်တို့ဒီ TP-Link ပေါ့နော် 940N ပေါ့ TL-WR940N ကို configure ချတဲ့အခါမှာကျွန်တော်တို့ browser တွေကိုသွားမယ် browser တွေကိုမသွားခင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့အရင်ဆုံး TP-Link အဲ့ဒီ TP-Link ကနေပြီးတော့ကျွန်တော်တို့ network တူတော့အောင်အဲ့ဒီ TP-Link ကိုကျွန်တော်တို့ Wi-Fi နဲ့ချိန်လိုက်မယ်ပေါ့နော် TP-Link 𝗲𝐶7C ဆိုတဲ့ဟာပေါ့နော်အဲ့ဒါကိုကျွန်တော်တို့ချိန်လိုက်မယ်သူ့ရဲ့နောက်မှာပါတဲ့ router ရဲ့နောက်မှာပါတဲ့ကျွန်တော်တို့ဒီ wireless password ဆိုတဲ့ဟာလေးပေါ့နော် wireless password ဆိုတဲ့ 595020881 ဆိုတဲ့ password လေးရိုက်မယ် default password ပေါ့နော် okay အဲ့ password လေးရိုက်ပြီးကျွန်တော်တို့ချိန်လိုက်မယ်ပေါ့ကျွန်တော်ချိတ်ဆက်နေတာလေးကိုခဏစောင့်ပေးမယ် okay ချိတ်သွားပြီဒါပေမဲ့ no internet ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့အဲ့ဒီ TP-Link router ကို internet ရဖို့အတွက်ကျွန်တော်တို့ TP-Link မှာ manual စာအုပ်လေးမှာပါတဲ့ http://tp-link-wi-fi.net ဆိုတာပါတယ်ပေါ့နော်အဲ့ဒီ manual စာအုပ်ထဲက TP-Link manual စာအုပ်မှာရောအဲ့ဒီနောက်ကျောမှာလည်းပါတယ်ပေါ့နော် TP-Link wi-fi.net ပေါ့အဲ့ဒါလေးကိုခောက်ပြီးတော့ enter ကိုခောက်လိုက်ရင်လည်း TP-Link ရဲ့ link ထဲကိုရောက်သွားတယ်ပေါ့နော် TP-Link မှာ http full colon လေးပါတယ်ပေါ့နော် full colon / TP-Link wi-fi.net ပေါ့နော်အဲ့ဒါရရင်လည်း TP-Link ရဲ့ user ဒီ configure လုပ်တဲ့ web page ကိုရောက်တယ်နောက်တစ်ခုကသူ့ရဲ့အောက်မှာ ID ပါတယ်ပေါ့ IP ပါတယ်ပေါ့နော်သူ့ရဲ့ IP 192.168. သူ့ရဲ့ default ဒီ 192.168.0.1 ပေါ့နော် 0.1 နဲ့ကျွန်တော်တို့ကဝင်ရင်လည်းသူ့ရဲ့ TP-Link ရဲ့ဒီ configure ချဖို့ web page တွေကိုရောက်တယ်ပေါ့နော်ကျွန်တော်တို့ကဒီ configure ချတဲ့အခါမှာ Microsoft Edge မှာလားမဟုတ်ပါဘူး Chrome နေတခြား Firefox အနေနဲ့လည်း configure ချလို့ရပါတယ်ကျွန်တော်ကတော့ဒီထဲမှာကျွန်တော်ရဲ့ set ထဲမှာပါတဲ့ Microsoft Edge နဲ့ပဲကျွန်တော် configure ချပြလိုက်တာဖြစ်ပါတယ် okay ဆိုတော့ဘယ် page ကဝင်အတူတူပဲဆိုတော့ကျွန်တော်ဒီမှာ TP-Link.wi-fi.net အတူတူပဲဘယ်ကနေဝင်ဒီပထမဆုံး create login password ဆိုတာကဘာလဲဆိုတော့ကျွန်တော် password အသစ်ပေါ့နော် password အသစ်ရရမယ် please create login password for management ပေါ့နော်ဒီ router ကိုထိန်းချုပ်ဖို့အတွက် password ထည့်ပါဆိုတော့ကျွန်တော်တို့ password ထည့်လိုက်မယ်မိတ်ဆွေတို့ကြိုက်တာထည့်လို့ရတယ်ရှစ်လုံးပေါ့နော် password ကတော့ 𝗏𝑣6 to 32 character long ပေါ့နော်6ကနေပြီး6လုံးဒါမှမဟုတ်6လုံးနဲ့32လုံးထိ length ထားလို့ရတယ်ပေါ့ကျွန်တော်ကတော့ထားလိုက်မယ်အဆင်ပြေသလိုလေးပဲထားလိုက်မယ် okay အဆင်ပြေသလိုလေးထားလိုက်ပါကျွန်တော်အပေါ်က password နဲ့အောက်က password နဲ့အတူတူထားမှာဖြစ်ပါတယ် password အပေါ်နဲ့အောက်နဲ့ဒီ password အတူတူထားပါမယ်ပြီးရင် create လုပ်ရမယ်ပေါ့နော် okay အဲ့ဆိုရင်အနည်းဆုံး6လုံးမှသူက create ဆိုတဲ့ဘာလေးပေါ်မှာပေါ့နော် okay create ဆိုတာနှိပ်လိုက်ပါနှိပ်လိုက်ပြီးရင်ကျွန်တော်တို့ပထမဆုံးဒီမှာ quick setup ဆိုပြီးတော့ next နဲ့သွားလို့လည်းရပါတယ်အရင်ဆုံးကျွန်တော်လုပ်ပြမှာဒီ router function ပေါ့နော်ဒီ TP-Link ရဲ့web page တွေကိုရောက်တဲ့အခါမှာသူ့ရဲ့ setting တွေကဒီမှာ status ရှိတယ် quick setup ရှိတယ် WPS ရှိတယ် working mode မှာကကြတော့သူကသူ့ရဲ့ပါတဲ့ standard wireless router ပေါ့နော်နောက်တစ်ခုက access point နောက်တစ်ခုက rate extend ပေါ့နော်ဆိုတော့ rate extend နဲ့ပတ်သက်လို့က access point နဲ့ rate extend ကိုတော့ကျွန်တော်နောက်ဗီဒီယိုမှာပဲဆက်ပြီးတော့အဆက်အနေနဲ့တင်ပေးမယ်ပေါ့နော်လောလောဆယ်တော့ကျွန်တော် router function လေးနဲ့ configure ချပေးမယ်ပေါ့နော်
When channel so general be with one less or the mass select router function or baby that fit it see there say be like no simply be a general now what table to me now what table to be raw palo am less raw router function fit it the dynamic IB baby raw general target in the yard no go on dynamic IB ma pay when a hobaga router trot IB go the so in general router IB static pay get yardနောက်တစ်ခုဒီမှာဆိုရင် PPPoE server ဆိုရင် PPPoE နဲ့ပေးလို့ရတယ်။ကြိုက်တဲ့အဆင်ပြေတဲ့ L2TP တို့ဒီမှာ PPTP တို့ကြိုက်တာနဲ့ထားခဲ့လို့ရတယ်ပေါ့။ကျွန်တော်တို့ကတော့လောလောဆယ်ပုံမှန်အတိုင်းပဲကျွန်တော်တို့ configure ချမှာက static IP ပေါ့နော်။ IP ကို static ပေးမယ်။ကျွန်တော်ရဲ့ switch မှာကကျွန်တော်ပေးထားတာဒီ switch ကနေကျွန်တော်ရဲ့ other router ဒါမှမဟုတ်ရင် switch ပေါ့နော်။ other gateway ဒါမှမဟုတ် switch တစ်ခုခုဒီကျွန်တော်က LAN ပြန်ချပေးထားတာဒီ90နဲ့ချပေးထားတာဆိုတော့ 192.168.50. ကျွန်တော်10လို့ပေးလိုက်မယ်ပေါ့နော် IP address ကိုနောက်တစ်ခုက set name ဒီ 255.255.255.0 ပေါ့ gateway ဒီ 192.168.50.1 ပေါ့ဒါဒီပါလဲဆိုတော့ကျွန်တော်တို့တခြားပြန်ယူမဲ့wireless 1ရဲ့ IP ပေါ့နော်အဲ့ဒီကောင်ကို gateway အနေနဲ့ကျွန်တော်တို့ထားတယ်ပေါ့နော်အဲ့ဒီ gateway ကိုကျွန်တော်တို့ default gateway ထားလိုက်ပြီးရင်ကျွန်တော်တို့စေ့လိုက်မယ်ပေါ့နော်ကျွန်တော်တို့စေ့ပြီးတော့ okay နှိပ်လိုက်တာနဲ့ဘာဖြစ်သွားမလဲဆိုရင်ကျွန်တော်တို့ဒီမှာစေ့တော့အောက်မှာ DNS ပေးခိုင်းတယ်ပေါ့နော် sorry DNS က 8.8.8.8 နောက် secondary DNS မှာ 8.8.4.4 လို့ကျွန်တော်ပေးခဲ့မယ်ပြီးရင်ကျွန်တော်စေ့လိုက်မယ် okay စေ့သွားပြီပေါ့နော်ကျွန်တော်တို့စေ့သွားပြီဆိုရင်ဒီဘက်မှာ 1 ကိစ္စပြီးသွားပြီ1ပြီးတော့ကျွန်တော်တို့ LAN ကိစ္စကြတော့ဘာဖြစ်လို့နောက်ကျလို့ရှိရင်မိတ်ဆွေတို့အနေနဲ့က HTTPS ဆိုပြီးတော့ခေါ်လို့မခေါ်ဘဲနဲ့ကျွန်တော်တို့ LAN နဲ့ပဲခေါ်မယ်ပေါ့နော် LAN နဲ့ပဲခေါ်ချင်တယ်ဆိုရင်ဒီမှာမိတ်ဆွေတို့ကကိုကြပေးစီခြင်းနဲ့ IP ဒီတခြားဖုန်းဒါမှမဟုတ်ရင်တခြားကွန်ပျူတာတွေအတွက်ကြပေးခြင်းနဲ့ IP ဒီ 192.168.0.1 လို့ထားခဲ့မယ်ဆိုရင်တခြားဒီ router ကနေထွက်တဲ့ set တွေမှာဝင်သုံးတဲ့ set တွေအတွက် IP ဒီ 0 နဲ့ကြာမှာဖြစ်ပါတယ်ဟိုဘက်ကကျွန်တော် internet ယူထားတဲ့ 1 ဒီ 90နဲ့ချပြီးလို့ကျွန်တော်က90နဲ့ static ပေးခဲ့တာဒီဟာဒီ LAN ဖြစ်ပါတယ် okay LAN ကိုကျွန်တော်0တိုင်းသူ default တိုင်းထားပြီးတော့ထားခဲ့လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီ TP link ရဲ့ configure ဒီကျွန်တော်တို့ TP link router configure ချတာဒီဒါဆိုရင် B ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော် LAN ကြိုးထိုးလိုက်မယ်သူ့ရဲ့ Ethernet 1ကိုကျွန်တော်သူ့ရဲ့ Ethernet 1ကိုကျွန်တော် LAN ကြိုးထိုးလိုက်တယ် LAN ကြိုးထိုးပြီးတော့ကျွန်တော်တို့ခုန Wi-Fi ကိုထပ်ချိတ်မယ်ပေါ့နော်ထပ်ချိတ်ကြည့်မယ်နောက်တစ်ခုကသူ့မှာ select လုပ်စရာတွေရှိသေးတယ် sorry select ကဘာထက်လောက်အောင်လဲဆိုတော့ wireless ပေါ့နော် wireless မှာကျွန်တော်တို့က TP link ဆိုတဲ့ဟာကြီးအတိုင်းပဲထားမှာလားပေါ့နော် TP link ဆိုတဲ့အတိုင်းပဲထားမယ်ဆိုရင်တော့ကျွန်တော်တို့ကဒီ TP link ဆိုတဲ့အတိုင်း Wi-Fi လွှင့်နေမယ်ပေါ့နော်ကျွန်တော်တို့ဒီလွှင့်ထားတဲ့အတိုင်းပဲကျွန်တော်တို့ internet ကဒီမှာချိတ်ပြီးတော့ထွက်နေမှာဖြစ်ပါတယ်TP link မှာကျွန်တော်တို့ internet ထွက်နေတာဖြစ်ပါတယ်ဒါပေမဲ့ဒီကျလာမဲ့ network ရဲ့ IP ဒီဘယ်လောက်နဲ့ကြာမလဲဆိုတော့0နဲ့ကြာမှာကျွန်တော်တို့ဒီ wireless မှာဘာလုပ်ပေးရမလဲဆိုတော့စောစောအတိုင်း TP link ဆိုတဲ့ Wi-Fi အတိုင်းမထားချင်ဘူးဆိုရင်ကျွန်တော်တို့တွေက TP link ဆိုတဲ့နေရာကိုကျွန်တော်တို့ Wi-Fi SSID ပြောင်းပေးမယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာ security ပေါ့နော်ဒီအောက်မှာ security ကို password ကို change ပေးမယ်ပေါ့။အဲ့ဒါဆိုကျွန်တော်တို့ကတပြိုင်နက်တည်းအကုန် change လို့တော့
ပြန်နေတဲ့ အကုန်ချိန်မှုအတွက်ဒီမှာတခါလေးအဆင်မပြေဘူးပေါ့နော်ဘာလို့အောင်မလဲဆိုတော့ဒီဘက်မှာ SSID အရင်ပြောင်းမယ်ပြောင်းပြီးသား SSID နဲ့ချိန်လို့ရတယ်ပေါ့နော်ဒီမှာ SSID ချိန်မယ်ဆိုကျွန်တော်ဒီနေရာမှာ SSID ပြောင်းလိုက်မယ် TH ရန်ကုန်ပေါ့နော်ရန်ကုန်ဆိုပြီးကျွန်တော် SSID Wi-Fi လွှင့်လိုက်မယ်လွှင့်ပြီးတော့ password ကတော့ဒီအောက်မှာ security ဆိုတဲ့နေရာကိုဝင်ပြီးတော့ဒီခုနတုန်းကကျွန်တော်ရိုက်ခဲ့တဲ့935.3.2.3ဆိုသူ့နောက်က default password ကိုဒီမှာပြောင်းပေးရမှာဖြစ်ပါတယ် Wi-Fi setting ကတော့ဒီမှာပြောင်းပေးရမှာပေါ့နော်ကျွန်တော် 𝗀𝗂𝗃𝗃 ရန်ကုန်ဆိုပြီးတော့ကျွန်တော်ရိုက်ပြီးတော့ဒီမှာ save လိုက်မှာဖြစ်ပါတယ် save လိုက်တာနဲ့ကျွန်တော်တို့ဒီဘက်က Wi-Fi ဒီအောက်ခြေမှာရှိတဲ့ Wi-Fi icon လေးဒီ TP-Link ဆိုတဲ့ဟာကပြုတ်သွားမှာပါ Okay TP-Link ဆိုတဲ့ဟာလေးကျွန်တော်တို့ရှိသေးလားခဏနေကြည့်အောင် Wi-Fi လေးပိတ်ဖွင့်လုပ်ပြီးကျွန်တော်တို့ကြည့်မယ် TP-Link ဆိုတာမရှိတော့ဘူးရန်ကုန်ဆိုတာဖြစ်သွားပြီအဲ့တော့ကျွန်တော်တို့ password က995.3.2.3.8ပေါ့နော် password ကျွန်တော်တို့မပြောင်းခဲ့ဘူး Okay ချိန်ကြည့်မယ် Okay ဒါဆိုရင်ကျွန်တော်တို့ Wi-Fi TP-Link router ကို config ကဒါဆိုရင်ဒီလောက်ဆိုပြီးပါပြီ password ချိန်နေတယ်ဆိုကျွန်တော်တို့ဒီအောက်မှာ wireless ထဲက wireless security မှာဝင်ချိန်ရမှာဖြစ်ပါတယ် Okay password ဝင်ချိန်မှုအတွက်ကျွန်တော်တို့ 192.168.0.1 ပေါ့နော်သူ့ရဲ့ LAN IP နဲ့ကျွန်တော်တို့ခေါ်လို့ရပါတယ် Okay နောက်တစ်ခုဘယ်လိုခေါ်လို့ရသေးလဲ http://tplink wifi.net ဆိုပြီးကျွန်တော်တို့ခေါ်လို့လည်းရပါတယ် password ကကျွန်တော်တို့စောစောတုန်းက management password ပေးခဲ့တဲ့ဟာပါပဲရိုက်ပြီးတော့ကျွန်တော်တို့ဝင်မယ် wireless ထဲမှာဝင်မယ် password ချိန်ဖို့ဆိုရင် wireless security ထဲကိုဝင်မယ်ဒီမှာကျွန်တော်တို့ password ကိုချိန်ခဲ့ပြီးတော့ဒီနေရာမှာ password ပြောင်းပြီးကျွန်တော်တို့ဒီမှာ save ခဲ့ရုံပါပဲကျွန်တော်ကြိုက်တဲ့ password ပြောင်းလိုက်မယ် 𝗀𝗂𝗃𝗃 ရန်ကုန်ဆိုပြီးတော့ password ပြောင်းခဲ့မယ်ရန်ကုန် ASD ဆိုပြီးကျွန်တော်ပြောင်းခဲ့တယ်ပြောင်းပြီးတော့ save လိုက်ပါမယ် save လိုက်ရင်ကျွန်တော်တို့ password ပြောင်းသွားပြီဖြစ်ပါတယ်အဲ့ကြရင်ကျွန်တော်တို့ဒီမှာရန်ကုန်ဆိုတဲ့ line ကပြုတ်သွားပါလိမ့်မယ် Okay disconnect လုပ်ပြီးတော့ကျွန်တော်တို့ရန်ကုန်ကိုပြန်ချိတ်ကြည့်ပါမယ်ချိတ်လို့အဆင်မပြေတော့ပါဘူးဆိုတော့ဘာလုပ်အောင်လဲဆိုကျွန်တော်တို့ရန်ကုန်ကို forgot လုပ်မယ် forgot လုပ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ဝင်ကြည့်မယ်ရန်ကုန် connect လုပ်တဲ့အခါမှာ password တောင်းတယ်စောစောတုန်းကပဲ 𝗀𝗂𝗃𝗃 ရန်ကုန် ASD အဲ့ဒီကျွန်တော်တို့ချိန်ခဲ့တဲ့ password လေးနဲ့ဝင်ကြည့်မယ်ရန်ကုန် ASD ဆိုတဲ့ password လေးနဲ့ yes ပေးပြီးတော့ဝင်လိုက်မယ် Okay ဒါဆိုရင်ရန်ကုန်ဆိုတဲ့ line နဲ့ internet ချိန်လို့ရသွားပြီဖြစ်ပါတယ်ကျွန်တော်တို့ YouTube ကိုဝင်ကြည့်မယ် internet ရမရ Okay ဒီလောက်ဆိုရင်ကျွန်တော်တို့ TP-Link router config နဲ့ပတ်သက်လို့အဆင်ပြေပြီလို့ထင်ပါတယ်အားလုံးအဆင်ပြေမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်နောက်ထပ် access point နဲ့ access point function နဲ့ break in standard function ကိုတော့ကျွန်တော်နောက်ဗီဒီယိုမှာပဲကျွန်တော်တင်ပေးပါမယ် Okay အားလုံးအဆင်ပြေတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ